ပြည့်ရိမ့်မိနေပြီကွာဒီကိုကြီးကတော့ငါ့ကိုရမ်းတွေ့နေပြီအဲ့လိုမျိုးပေါ့အဲ့ဒါဘယ်တော့မှလဲဒီကိုကြီးကတည်းကထူးဆန်းတယ်ဟုတ်လားဒါဘယ်လိုမျိုးလဲဆိုတော့ကိုငယ်ပြောတာတော့စပြည့်ကိုသူစပြီးတော့စချစ်တာ2016လို့ပြောတယ်ပေါ့နော်တက်ရအမှန်တစ်ဆိုတဲ့ကားမှာလို့ပြောတယ်ဒါပေမဲ့အဲ့နောက်ပိုင်းမှာသူစပြီးတော့အဲ့လိုမျိုးစပြီးတော့ပေါ့နော်စပြည့်ကိုလှုပ်ရှားတာကြတော့ဟုတ်တယ်အဲ့အဓိကအဲ့လှုပ်ရှားမှုကိုသိချင်တာပေါ့နော်တော်မစပြည့်နဲ့ friend ဆိုတော့လေစပြည့် post လေးတွေတင်ထားအဲ့ပုံလေးသူ save ထားတယ်save ထားတယ်ကိုလည်းမသိဘူးအဲ့ save ထားတဲ့ဟာလေးတွေကို shooting ကြလို့ရှိရင်ပြန်ပြFacebook ကနေပြတာမဟုတ်ဘူး gallery ထဲကိုရောက်နေတာကိုပြတာအဲ့လိုမျိုးဖုန်းလာပြပြီးတော့ဆိုပြည့်ရဲ့ပုံလေးတွေသူ save ထားတယ်ပေါ့ဘာမှမပြောပုံပဲပြတာဖုန်းထဲမှာ save ထားတယ်ပေါ့ကိုရဲ့သူ့ကိုစိတ်ဝင်စားနေတယ်ဆိုတဲ့အကြောင်းလေးတွေဒါပြအကျုပ်ခိုးထားတော့အဲ့ဒါပဲပြောဘာမှမပြောသေးဘူးအဲ့ဖျက်ပေါင်းဆုံးချီနေအဲ့ဒါပဲပြောသေးတာကျန်တာမပြောသေးဘူးပပလေးပဲစောက်ဖို့ပအဲ့တော့အဲ့ဒီကနေတစ်စင်နောက်ထပ်နည်းနည်းလေးပေါ့အဲ့လိုမျိုးပြလာတယ်တော်တော်ကြာတယ်ဟုတ်လားတော်တော်ကြာတယ်ဆိုဖီရဲ့ဆစ်ရှင်းလိုက်တော့โอเคအဲ့လိုလက်ပုံနဲ့ပြတာတော်တော်ကြာတယ်ဆိုတော့နောက်ဆုံးတော့မပြီးတော့ပေါ့အလဲလောက်ပေါ့စာလေးပါလေးစပို့တာလားစကားနဲ့စပြောတာလားဖုန်းပြောတာလားဆိုပြောပါလိမ့်ဂျားရဲမှာအဲ့လိုမျိုးဗာလဲဂျားရဲမှာတော့ချစ်သူရှိလားဆိုပြီးတော့မေးတာခဏပဲconfirm လုပ်တာအခါ confirm လုပ်တာမရှိဘူးလို့ပြောလို့ရှိရင်ဘာမှပြန်မပြောပြုံးကြီးနဲ့ပြီးသားတခါအဒီကကိုကျင်းနေတယ်လို့ပဲနော်အဲ့ဒီကသိနေရနော်သူကျင်းနေသွားတာပေါ့လေဟုတ်ပါလေဟုတ်အဲ့ဒါလည်းတော်တော်ကြာတယ်ကျင်းနေပါပြီဟုတ်တယ်အဲ့ဒီမှာရတော့တော်ဆက်ကြတယ်ကိုပြမလို့ပေါ့စီရဲ့အဲ့မှာကြာပြီးတော့နည်းနည်းလေးချက်ပြီးတော့တခြားအကြောင်းအရာလေးတွေမျှဝေချင်တာရှိသေးတာနှစ်ယောက်ပေါ့အသက်တရားပေါ့first date ဘယ်တော့မှ first date တဲ့အပြောတော့မပြောတော့ကြော်တယ်ဒီမေကောကြော်တယ် okay အဲ့ဆိုလို့ရှိရင်ဆိုပြီးဒီကိုယ်ပေးတဲ့လက်ဆောင်တွေမှာဘယ်ဟာလေးကိုကြိုက်ဆုံးလဲပေါ်ချဲကိုပေးတော့အကုန်ကြိုက်တာပေါ့နော်ဒါပေမဲ့အမှတ်တရပေါ့ဘယ်လိုဘယ်ဟာလေးကကိုယ်အတွက်အမှတ်တရဖြစ်ပြီးသဘောကျဆုံးလဲကိုယ်ပေးတဲ့လက်ဆောင်တွေကတော့အများကြီးပါပဲpush ရုပ်ကြီးပထမဆုံးလက်ဆောင်ကတော့ push ရုပ်ကြီးနဲ့ရင်မွေးနဲ့အမတ်တရားဖြစ်တာဟုတ်အဲ့တော့သူပြည့်ရဲ့လက်ဆောင်တွေမှာရောဘယ်လက်ဆောင်တိုက်ဆုံးသူ့ရဲ့တစ်ချင်းပဲတာပေါ့မင်းကမင်းရဲ့ပြဿနာရှင်းထိတ်လို့စကျူးလို့မင်းဆို